ဒီနေ့တရခွင်ကိုတရလူဦးကျော်မျိုးရွှေလာရောက်ခဲ့ပြီးဆွဆွဲခံရသူမြန်မာနောင်သတင်းဌာနကအယ်ဒီတာချုပ်ကိုဆွေဝင်းလည်းလာရောက်ခဲ့ပါတယ်။တရားရုံးချိန်ပြီးမှတရလူဦးကျော်မျိုးရွှေကအယ်ဒီတာချုပ်ကိုဆွေဝင်းအနေနဲ့ဆရာတော်ဦးဝီရသူကိုကတော့တောင်းပန်ရင်းအမှုကိုရုပ်သိမ်းပေးမယ်လို့ပြောခဲ့ပါတယ်။အရှိတ်တက်လိုက်လို့ရှိရင်မစိုးရင်တိုက်ပစ်ရှိဘူး။အဲ့ဒီမှာဆရာတော်ဦးဝီရသူရှိတယ်။ဆရာတော်ဦးဝီရသူရဲ့ခြေပုံကိုနှစ်ဖူးနဲ့တိုက်ပြီးတော့ဦးသုံးချိန်ချပြီးတောင်းပန်လိုက်လို့ရှိရင်ချောတကြောင်ဂါဒီတရလူလောက်တာတဲ့အမှုကိုကျွန်တော်ရုပ်သိမ်းပေးလိုက်။ရုံချင်းပြီးမှကိုဆွေဝင်းနဲ့သူ့ရဲ့ဥပဒေကြံပေးဦးခင်မောင်မြင့်ကသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။အဲ့ဒီသတင်းစာရှင်းလင်းပွဲမှာကိုဆွေဝင်းကဆရာတော်ဦးဝီရသူကိုမတောင်းပန်နိုင်ကြောင်းခုလိုပြောပါတယ်။ဒီဆရာတော်ဦးဝီသူပေါ့ဟိုပုတ်ကွေမုန်တိမှုမရှိပါဘူး။နော်။သူ့ကိုမတောင်းပန်နိုင်ဘူးဆိုတော့လည်းပဲဒါဟိုခေါင်းမာမှုဒါတည်ယူတတ်မှုဒီသဘောသဘောဝါတွေမရှိပါဘူး။ကျွန်တော်ဘာကြောင့်မတောင်းပန်နိုင်လဲဆိုတော့ဒီမှားနေတဲ့ကိစ္စတစ်ခုကိုဟိုကျွန်တော်တို့ကနေပြီးတော့မှမှားကြောင်းကျွန်တော်တို့ကပြောခဲ့တာပါဒါကြီးကိုမှားနေတော့မှန်တယ်လို့ကျွန်တော်တို့ကပြန်ပြီးပြင်မပြောနိုင်ပါဘူးခင်ဗျဒီနေ့ရုံးချင်းမှာတော့ကိုဆွေဝင်းနဲ့ RFA သတင်းဌာနနဲ့မေးမြန်းထားတဲ့ရုပ်သံမေးမြန်းချက်တွေကိုတရားလိုဘက်ကတက်သေးအနေနဲ့တင်သွင်းခဲ့ပြီးအဲ့ဒီတက်သေးကိုတရားရုံးကလက်ခံခဲ့ပါတယ်တရားလိုပြတက်သေးအဖြစ်လက်ခံလိုက်တာကိုပြန်လည်ပြင်ဆင်နိုင်မှုခရိုင်တရားရုံးကိုဒီတစ်ပတ်အတွင်းတင်ပြသွားမှာဖြစ်တယ်လို့ကိုဆွေဝင်းရဲ့ဥပဒေကြံပေးဦးခင်မောင်မြင့်ကပြောပါတယ်မြို့နယ်တရားရုံးကဥပဒေအပေါ်မှာနားလည်မှုလွဲမှားပြီးတော့မှားယွင်းချမှတ်တယ်လို့ကျွန်တော်ယူဆပါတယ်ဒါကြောင့်လည်းပဲကျွန်တော်ဒီဟာနဲ့ပတ်သက်လို့ဒီချမှတ်လိုက်တဲ့အမိန့်အပေါ်မှာယူသားသားပဲကျွန်တော်တို့ကျင့်တတ်မှုရှိသည့်အတွက်ဒီဥပဒေကိုပြန်လည်ပြင်ဆင်သုံးသပ်ပေးနိုင်တဲ့မန္တလေးခရိုင်တရားရုံးကိုရာဇဝတ်အယူခံမှုဖြစ်ဆက်လက်ပြီးကျွန်တော်တို့တင်သွင်းလျှောက်ထားသွားမှာဖြစ်ပါတယ်။ဘာကောင်းအကောင့်အသုံးပြုသူမြန်မာနောင်သတင်းတောက်ချုပ်ကိုစုဝင်းဟာပြီးခဲ့တဲ့နှစ်ဖေဖော်ဝါရီလ28ရက်နေ့နဲ့28ရက်နေ့တွေမှာသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရွေးကောက်ပွဲပြီးကလေးကအတန်တိတ်သွားတဲ့မမသားပြန်လာပြီးဝီရတူပါရာစီကကြပြီးယဟန်ဘဝနိဋ္ဌိတန်သွားပြီဖြစ်ကြောင်းသိရပါတယ်ပါရာစီကကခုမှကြတာတော့မဟုတ်တော့ဘူးလို့ရေးသားခဲ့ပါတယ်အဲ့ဒီစာသားတွေကိုဥဝီရတူရဲ့ဓာတ်ပုံနဲ့တွဲပြီးဖော်ပြခဲ့တာကြောင့်ပြီးခဲ့တဲ့နှစ်မတ်လ9ရက်နေ့ကမဟာအောင်မြေအမှတ်9နယ်မြေရဲတပ်ဖွဲ့စခန်းမှာအမှုဖွင့်တိုင်တန်းခံခဲ့ရတာဖြစ်ပါတယ်အဲ့လိုရေးသားခဲ့တဲ့အတွက်အမှုရင်ဆိုင်ဖြစ်ရှင်းနေရတာဟာဒီနေ့ဆိုရင်ရုံချင်း18ချိန်မြောက်ဖြစ်ပြီးလာမယ့်ရုံချင်းကတော့26ရက်နေ့ဖြစ်ပါတယ်ရှင်